အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီအပိုင်းထဲမှာအရန်ကိုဟော့နေပြီးတော့သတင်းတွေထွက်နေတဲ့ England Premier League မှာနောက်ထပ်ပြိုင်ပွဲပုံစံသစ်တစ်ခုကျင်းပမယ်ဆိုတဲ့ Project Big Picture လို့ခေါ်တဲ့အကြောင်းအရာတစ်ခုကျွန်တော်ပြောပြခြင်းတယ်အင်္ဂလိပ်ဘောလုံးလောကကသူတို့အနေနဲ့နှစ်20နှစ်30ရောက်လို့ရှိရင်သူတို့အပြောင်းလဲတွေတစ်ခုခုလှုပ်ချလေးလှုပ်ထားရှိတဲ့အစင်လာရှိတယ်ဒီ season ကိုစဖို့အတွက်လီဗာပူးရဲ့အသင်းပိုင်ရှင်ဟန်နရီပါဝင်လီဗာပူးအသင်းနဲ့ Manchester United အသင်းပိုင်ရှင်တွေကပေါင်းပြီးတော့ Premier League ပြိုင်ပွဲကိုပုံစံသစ်နဲ့ပြောင်းလဲပြင်ဆင်ပြီးတော့ကျင်းပမယ်ပုံစံမျိုးကိုလုပ်တယ်ဆိုတော့သူ့အနေနဲ့မဲဆွယ်ရမှာက Premier League ရဲ့ basic လက်တွေကိုသူမဲဆွယ်ရမယ့်အခါမှာဒီ Arsenal တို့ Chelsea တို့ Tottenham Hotspur တို့ Manchester City တို့အပြင်ရင်တော့က Premier League မှာအစင်လာအရှိန်ဝါရှိခဲ့တဲ့ West Ham တို့Everton တို့ Southampton တို့လိုအသင်းပေါ့ဒီ club တွေကလည်းနှစ်ပေါင်းများစွာကြာနေပြီဆိုတော့ဒီကိုသင်းနဲ့သူတို့ဘက်ကပြောင်းလဲပြင်ဆင်ဖို့သူတို့လုပ်တယ်သူတို့အနေနဲ့ပြိုင်ပွဲဝင်အသင်းတွေအားလုံးအထူးသဖြင့် club တွေအားလုံးရဲ့မဲတွေရဖို့အတွက်လည်းသူတို့မှာလိုအပ်မှုရှိတယ်အဲ့အတွက်ကြောင့်သူတို့အနေနဲ့ကနံပါတ်1အနေနဲ့သူတို့ရဲ့ plan ကိုချပြတဲ့အခါမှာ EFL လို့ခေါ်တဲ့အောက်က Championship တို့ League 1တို့ League 2တို့ club တွေကိုလည်းငါတို့ထောက်ပံ့ကြီးတွေပေးမယ်ဒီ league ပြိုင်ပွဲ season တစ်ခုလုံး approve လုပ်ပေးရမယ် FA ကိုလည်းငါတို့ထောက်ပံ့ပေးမယ်ဒီလိုအခြေအနေမှာအဲ့ဂျားထဲမှာသူတို့ဘက်ကစီစဉ်တယ်ဆိုတော့တချို့ club တွေကသဘောမတူဘူးတချို့ club တွေကသဘောတူတယ်ဆိုတော့ကျင်းပတဲ့ပုံစံတက်မှာသူတို့2024-25ရာသီကိုသူတို့ယာထားတယ်ဒါပေမဲ့အင်္ဂလန်ပရီးမီးယားလိဂ်မှာလည်းရုပ်သံဒီးတွေကရှိသေးတယ်2016ကနေ2019ဒီရုပ်သံဒီးတစ်ကြိမ်2019ပြီးတဲ့အခါမှာ21ကနေ24 25အထိသူတို့ရုပ်သံဒီတွေလှုပ်ထားတဲ့အခါမှာအရင်ရုပ်တံဒီအဟောင်းတွေရသူတို့အနေနဲ့ချက်ချင်းပြောင်းလို့မရဘူးကျွန်တော်တို့တာမန်ပြည်သူတယောက်နေတောင်မှ UK နိုင်ငံအင်္ဂလန်နိုင်ငံမှာရှိတာတော့မှကျွန်တော်တို့ Sky Sport တို့ BT Sport ကနေကျွန်တော်တို့ပတ်စံတွေအများကြီးပေးရရင် Premier League ကိုဘာကြောင့် sponsor ပေးထားနိုင်လဲဆိုတော့သိတယ် BT Sport နဲ့ Sky Sport ကလည်းငွေတွေအများကြီးပေးထားတာအခုပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာပဲ Premier League က Pay Per View လို့ခေါ်တဲ့အပိုထပ်ပြီးပေးရမယ့် system တစ်ခုကိုစပြီးကျင့်သုံးမယ်အဲ့ဒါက14ပေါင်နဲ့15ပေါင်15ပေါင်ပဲထားပါ15ပေါင်ရှိမယ်ဆိုတော့ Manchester United ရဲ့ပွဲစဉ်နဲ့စပြီးတော့ Pay Per View system ကိုစမယ်သူတို့ဘက်ကအသစ်တွေပြောင်းလာတဲ့အခါမှာလက်ရှိ American နိုင်ငံမှာအားကစားပြိုင်ပွဲတွေမှာအောင်မြင်တာကြော်ကြတာခဏဖယ်ထားငွေတွေအများကြီးရအောင်ရှာနိုင်တဲ့ American တွေရဲ့ brain ကိုသူတို့ကောင်းကောင်းအသုံးချခြင်းတယ်တစ်ချိန်တည်းမှာပဲ league ပြိုင်ပွဲ position ကိုလည်းပြောင်းမယ် league dancing တန်တက်ဥရောပပြိုင်ပွဲတွေမှာပိုအောင်မြင်မှုရနိုင်ဖို့အတွက် system တွေကိုသူတို့ပြောင်းမယ်ဆိုတော့ဟိုးတုန်းကအီတလီမှာဆိုရင် Serie A က18သင်းကနေအသင်း20ဒီလိုအစင်လိုက်ပြောင်းနေရကနေ Bundesliga ကတော့လက်ရှိချိန်ထိ18သင်းပဲသွားတဲ့ခါမှာ Premier League ကဟိုးတုန်းက22သင်းကနေအသင်း20အခုလက်ရှိ system ရ18သင်းပြောင်းလဲမယ်ဆိုတော့1990ခုနှစ်ကာလမှာအင်္ဂလန်နိုင်ငံမှာရှိတဲ့နာမည်ကျော် journalist တယောက် Greg Dyke ဆိုတဲ့သူက IDK အထက်ကအင်္ဂလိပ်ဘောလုံးလောကမှာကြီးငါးကြီးရှိတယ်ဗျာ Manchester United ရဲ့ Liverpool ရဲ့ Arsenal ရဲ့ Tottenham ရဲ့ Everton ရဲ့အဲ့ကြီးငါးကြီးကတာဝန်ရှိသူတွေကိုဒီလန်ဒန်မှာတွေ့ဆုံခဲ့တဲ့ meeting တစ်ခုမှာ Greg Dyke ကဘာပြောလဲဆိုတော့ငါတို့အနေနဲ့အင်္ဂလန် Premier League ပြိုင်ပွဲလို့ခေါ်မဲ့အနာဂတ်မှာကြော်ကြားလာမဲ့ဒီပြိုင်ပွဲကြီးဖြစ်ဖို့အတွက် Football League ဆိုတဲ့ပြိုင်ပွဲကနေနှုတ်ထွက်မယ်အရင်က Football League ဆိုရင်အင်္ဂလန် Premier League ကိုသူတို့ကပထမတန်းလို့ခေါ်တယ်ဗျာလန်ဒန်မြို့မှာပြုလုပ်ခဲ့တဲ့အစည်းအဝေးတစ်ခုကနေစပြီးတော့အောင်မြင်သွားပြီးအခါမှာ1990-91ရာသီပထမတန်းမှာအသင်း22သင်းရှိတယ်အဲ့22သင်းကိုသူတို့စပြီးစီးရုံးတယ်လာမယ့်ရာသီမှာငါတို့အနေနဲ့ Football League ပုံစံကနေ Premier League ကိုပြောင်းမယ်91-92 season မှာဆိုတော့ငါတို့နဲ့အတူဘယ်အသင်းတွေ join နိုင်မလဲဘာရှိတယ်ငါတို့ရဲ့ plan ကဘယ်လောက်ရှိမယ်ဝင်ငွေအရဲ့ဘယ်လောက်တိုးမယ် worldwide မှာ sponsor တွေကိုငါတို့ဘယ်လိုရှာထားတယ်ဘယ်လို TV right တွေနဲ့ပတ်စံတွေဘယ်လောက်တိုးမလဲဆိုတဲ့အကြောင်းတွေကိုစနစ်တကျချပြတဲ့အခါမှာကလပ်တင်းတွေအားလုံးက okay football league ကိုငါတို့ခွဲထွက်မယ်အဲ့ချိန်မှာဘာပဲလုပ်ခွင့်ပြုချက်လိုဖို့လူရတဲ့ဆရာကြီးတယောက်ရှိတယ်အဲ့ဒါကဘာလဲဆို FA လို့ခေါ်တဲ့တကယ်ဆရာကြီးအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ရဲ့အောက်ထဲမှာရှိတာတွေကဆိုတော့အင်္ဂလန်ဘောလုံးဖွဲ့ချုပ်ပါမှလည်းရမှာဖြစ်တဲ့ကြောင့် Premier League ကခုနပြောတဲ့ကြီးငါးကြီးကတာဝန်ရှိသူတွေကအင်္ဂလန်ဘောလုံးဖွဲ့ချုပ်အဲ့ချိန်မှာ Football League ကပါဝါအရန်ကြီးတဲ့အချိန်မှာ FA နဲ့အဆင်မပြေဘူးဆိုတော့အင်္ဂလန်ဘောလုံးဖွဲ့ချုပ်ကိုသူတို့သွားဆက်သွယ်ပြီးတော့ okay အင်္ဂလန်ဘောလုံးဖွဲ့ချုပ်ကလည်း Football League နဲ့အဆင်မပြေတဲ့အခါမှာ Premier League ကကြီးငါးကြီးနဲ့ပေါင်းပြီးတော့ FA Premier League ဆိုတဲ့ပုံစံကိုစပြီးအကောင့်ထည့်ပေါ်တယ်1991မှာသူတို့ register လုပ်ပြီးတော့91-92ရာသီမှာ Premier League ပြိုင်ပွဲကြီးစတင်မယ်ဆိုပြီးတော့သူတို့ confirm လုပ်တယ်ပြောချင်တာကနှစ်ပေါင်းတက်တန်း100ကျော်ရှိတဲ့ Football League system ကြီးကနေ breakthrough ဖြစ်ပြီးတော့ခွဲထွက်လာခဲ့ပြီးတော့မှသူတို့ရဲ့ own system league ပုံစံအသစ်ပြောင်းလိုက်ဒီနေရာမှာအခုခေတ်ကျွန်တော်တို့မြင်နေရတဲ့ Premier League ပွဲစဉ်တွေရုပ်သံဝင်ငွေတွေတိုးတက်လာတဲ့အခြေအနေတွေအားလုံးကိုကျွန်တော်တွေ့ရမှာပါဒါဟာနှစ်ပေါင်း20ကျော်30ပတ်ဝန်းကျင်အတွင်းမှာ Premier League တစ်ခုကိုပြောင်းလဲလိုက်တဲ့အခြေဆိုတော့အခုဒီတစ်ချိန်မှာနောက်ထပ်တစ်ခုပြိုင်ပွဲတစ်ခုဖြစ်လာနိုင်မလား
အင်္ဂလန်ပရီးမီယာလိကတော့သူ့ဒီသူ့ဟန်နဲ့ထိပ်ဆုံးနေရာမှာရှိတယ်လက်ရှိသူတို့ရဲ့ market rate တန်ဖိုးက8ဘီလီယံရှိတယ်လာလီဂါနဲ့ရှင်လာလီဂါရဲ့2ဆနီးနီးရှိတယ်ပြင်သစ်ဆိုရင်လည်းပြင်သစ်ကတော်တော်နေတာတော့စီးရီးဆိုလည်း4ဘီလီယံလောက်ပဲရှိတယ်လာလီဂါလည်း4ဘီလီယံကျော်ပဲရှိတယ်ဒီချိန်နဲ့မှာဂျာမနီဆို3ဘီလီယံပဲရှိပြင်သစ်ဆို2ဘီလီယံ1ဘီလီယံနဲ့2ဘီလီယံကြားမှာပဲရှိတယ် market value ကလည်း2ဆလောက်ရှိတဲ့ပြိုင်ပွဲကြီးတစ်ခုလုံးကိုနောက်ထပ် breakthrough လုပ်ဖို့အတွက်စဉ်းစားတဲ့အခါမှာနံပါတ်1အနေနဲ့82သိန်းရှိတဲ့ championship league 1 league 2က club တွေကိုအခုလိုကိုဗစ်ကာလမှာဒုက္ခရောက်နေတာတွေကိုသူတို့အနေနဲ့ထောက်ပံ့ပေးမယ်အဲ့တစ်ချက်နဲ့သူတို့စစီးအောင်နဲ့ပြီးရင်ဒီလက်ရှိမှာသူတို့ FA Cup ပြိုင်ပွဲအပါဝင် FA ကလည်းဒီယူရိုပြိုင်ပွဲကိုသူတို့ကျင်းပခွင့်ရဖို့ယာထားတဲ့အခါမှာ2020အတွင်းမှာသူတို့ပတ်စံတွေအများကြီးဝင်မှုအတွက်အခါမှာဆုံးရှုံးမှုတွေအတွက် FA မှာလည်းလူတွေအများကြီး short ထားတဲ့အတွက်ကြောင့်သူတို့အတွက်ကိုတန်း100သူတို့ကိုထောက်ပံ့ပြီးတော့သူတို့ဆုံးရှုံးတာတွေကိုပြန် cover လုပ်အောင်ပေးမယ်ဒါအပြင်ရုပ်သံ system တွေကိုပြောင်းမယ်lead position တွေကိုပြောင်းမယ်ကျွန်တော်ခုနပြောလို့ပေါ့အသင်း20ရှိခဲ့တဲ့ lead ပြိုင်ပွဲမှာ18တိုင်းပဲလုံးမယ်အဲ့18 day system ဆိုရင် German ပုံစံတိုင်းသွားတူမယ်တက်တက်ကိုဓာတ်ရိုက်2သင်းပေးပြီးတော့ကျန်တဲ့တစ်သင်းကို playoff ပုံစံကုန်မယ်ဒါကတော့ German ပုံစံသွားတာအဲ့လိုပုံစံသွားမယ်ဒါအပြင်ခုနနစ်နာနေတဲ့ဒုက္ခရောက်နေတဲ့ Championship Club တွေ League 1 League 2က EFL Club တွေကိုတန်း250သူတို့ထောက်ပံ့ဒါသူတို့ဘက်ကသွားထားတဲ့ plan ပေါ့နော်ပြီးရင်ဒီနေရာမှာအရင်တုန်းကတခုခုဖြစ်လို့ရှိရင်တောက်ကြနေ every 2 week တောက်ကြနေတိုင်းမှာ share ရှင်တွေရဲ့အစည်းအဝေးတွေလုပ်တဲ့အခါမှာကလပ်သေးတစ်ခုကိုမဲတမဲပဲပေးပြီးတော့တစ်ခုခုဆုံးဖြတ်တယ်ဗျာဥပမာ transfer window ကိုကျွန်တော်တို့စတာနဲ့ window ပိတ်ရမယ်လို့ဆိုအခါမှာအားလုံးမဲပေးကြတာမှတ်မိလားနောက်ကြတော့ဥရောပထိပ်တန်းကလပ်တွေက advantage ရတယ်ဆိုပြီး Premier League ကသူ့နည်းသူ့ဟန်နဲ့ပြန်ပြီးမဲပြန်ပေးပြီးဆုတ်သွားတယ်အဲ့လိုမျိုးကလပ်သေးတစ်ခုကိုတမဲပဲပေးရမယ်ဆို system ကိုဖြတ်ပြီးတော့ဒီတက်ပူပေးရမယ်ဆိုတဲ့ system ကိုပြောင်းမယ်ဒါအပြင်ကျွန်တော်တို့ G6G ကအသင်းတွေအပြင်ခုနအင်္ဂလန်ဘောလုံးလောက်ကဖိုးသက်ရှိဖြစ်နေတဲ့ West Ham တို့ Everton တို့ Southampton တို့လိုအသင်းတွေရဲ့အားလုံးရဲ့ပါဝင်စုစုပေါင်း9သင်းကို Big 9ပုံစံသူတို့စပြီးလုပ်မယ်ကျွန်တော်ပြောလို့ပေါ့ FA ကိုသူတို့တန်း100ထောက်ပံ့တဲ့အခါမှာတန်း250ကိုတော့ EFL အသင်းတွေကိုထောက်ပံ့တဲ့အပြင်လက်ရှိ Premier League Club တွေရနေတဲ့ဝင်ငွေတွေရဲ့ 25% ကိုခုန Championship Club တွေကိုသူတို့ထောက်ပံ့မယ် EFL Club တွေကိုဆိုတော့ဒါအကြီးချင်းအပြည့် EFL Club တွေက82သင်းကပတ်စံတွေအများကြီးအပိုထက်ရလာမယ်အပိုစုချင်းငွေတွေမထင်မှတ်တဲ့ငွေတွေထက်ရလာမယ်ဆိုတော့သူတို့ကအားလုံးကဒီ system ကိုသူတို့ထောက်ခံပါဆိုတော့ဒီအချိန်မှာအဲ့ system ကိုသူတို့ကအပြည့်အဝထောက်ခံဘာလို့ဆိုသူတို့က25ရာခိုင်နှုန်းရမှာဗျာ Premier League ရဲ့ဝင်ငွေရဲ့ဒါအပြင် FA ကိုသူတို့က8ရာခိုင်နှုန်းပေးမယ် Premier League ကဒါ Liverpool နဲ့ Manchester United ကစားတဲ့ Big Project Picture လို့ခေါ်တဲ့ဒီ system မှာဒီ system မှာအောင်မြင်ဖို့အတွက်သူတို့အများကြီးလုပ်စရာရှိသလိုကျွန်တော်တို့1990ခုနှစ်တုန်းက Graddow အပါဝင်ကြီးငါကြီးနဲ့စခဲ့တဲ့ football league ကနေ breakthrough ဖြစ်ပြီး Premier League system ပြောင်းခဲ့တယ်လို့မျိုးနောက်ထပ်တစ်ချိန်အနှစ်ပေါင်း20ကျော်30အတွင်းမှာရောဖြစ်နိုင်ပွဲရှိတယ်အဓိကပြိုင်ပွဲကို18သိန်းပဲကျင်းပတဲ့အတွက်ကြောင့်ပွဲက34ပွဲပဲရှိမယ်ဆိုတော့ပွဲ34ပွဲရှိလို့ရှိရင်သူတို့အနေနဲ့နားရက်တွေပိုရနိုင်မဲ့အပြင်ဥရောပတိုက်ကဂျာမနီတို့အီတလီတို့စပိန်တို့လို့ဒီစောင်းရသည်အနားကြီးပေးရက်ကိုပို့ထားမယ်ဒါအပြင် community shield ဆိုတဲ့ပြိုင်ပွဲကိုသူတို့ဖြုတ်မယ်ပြီး Carabao Cup ဆိုတဲ့ပြိုင်ပွဲကိုလည်းသူတို့ဖြုတ်မယ်အဲ့ဒါဒီအားလုံးကိုသူတို့ရှင်းပြီးတော့သူတို့ proper system ပုံစံနဲ့ကြစ်လေးနဲ့သူတို့တိဆောက်သွားခြင်းတယ်ဒီနေရာမှာတစ်ခုပဲရှိတာကဒီ Premier League Club တွေရဲ့ transfer တွေပါဝင်ပတ်သက်တဲ့စီမင်းစည်းကမ်းတွေကိုခုနပြောတဲ့ Power Big 6ဆိုတဲ့အသင်း6သင်းကိုချုပ်ကင်ခွင့်ပေးမယ်ဆိုတဲ့အချက်ကိုတော့ Club တော်တော်များများကသဘောမကျကြဘူး။ဘာကြောင့်လဲဆိုတော့ဒါက Club သင်းတွေအားလုံးအတွက်ညီတူမျှတူမရှိတဲ့အပြင်ဒီ6သင်းကပဲ Power အကုန်ပြည့်ယူသွားမယ်ပုံစံ။ကျန်တဲ့ system တွေကသူတို့သဘောကျကြတယ်။ဒါပေမဲ့တစ်ခုရှိတာကပထမဆုံးယာတီမှာစုစုပေါင်းတန်းဆင်းရမယ်4သင်းတောင်ရှိတယ်ဗျာ။ဒီ system မပြောင်းခင်နောက်ဆုံးယာတီမှာသူတို့တန်းဆင်း4သင်းတောင်လုံးမှာဖြစ်တဲ့ကြောင့်အသင်း20နဲ့18သင်းဖြစ်တဲ့အတွက်ကြောင့်တန်းတက်လာမယ်2သင်းနဲ့တန်းဆင်းရမယ်အသင်းတွေနဲ့ပေါင်းလိုက်တဲ့အခါမှာသူတို့အနေနဲ့တော်တော်လေးကိုခတ်သွားမယ်ဒါကတော့ဒီဘိတ်ဖြစ်နေတော့အသင်းငယ်တွေနဲ့သူတို့ဆက်ပြီးစီးရုံနေတော့ဒါပေမဲ့စီးပြင်းတွေကို step by step သူတို့ပြောင်းနေတယ်ခုန big six လို့ခေါ်တဲ့ထိပ်သီး6သင်းနဲ့တတ်တော်ရှည်3သင်းပေါင်းပြီးတော့လောက်ပိုင်ခွင့်အာဏာတွေပူရယူသွားမှာကိုတော့ကျန်တဲ့အသင်းတွေကမလိုလားဘူးဒါပေမဲ့ခုလောလောဆယ်မှာဒီ project ကိုစတာက Manchester United အသင်းနဲ့ Liverpool အသင်းကစခဲ့တာဒီနှစ်သင်းကလက်ရှိဥရောပဒီ Premier League ရဲ့ညောအင်္ဂလန်ဘိုလိုလောကမှာ19ချိန်နဲ့အချိန်20အောင်မြင်ထားတဲ့အသင်းကြီးတွေဒီကြားထဲမှာ Chelsea တို့ Arsenal တို့ Tottenham Hotspur တို့ Manchester City ကိုလည်းသူတို့ကကန့်လန့်ထားတယ်ဟိုကလပ်တွေကလည်းသူတို့အတွက်ပိုအကျိုးမြတ်ရှိမယ်ဆိုတဲ့အတွက်ကြောင့်သူတို့ကလက်ခံတယ်ဒါပေမဲ့ Football League ရဲ့ system ကနေခွဲထွက်ပြီးတော့ Premier League အောင်မြင်ခဲ့တဲ့ပုံစံမျိုးနောက်တစ်ချိန် Premier League ကိုရောဘယ်လိုပုံစံနဲ့သူတို့ခွဲထွက်ပြီးတော့ basic project ပေါ့ဟိုတုန်းကကျွန်တော်မှတ်မိလား G14 European Super League ဘာညာဆိုပြီးလုပ်ခဲ့သေးတယ်အဲ့တုန်းကအချိန်ချင်းစူးစမ်းခဲ့ပေမဲ့အဆင်မပြေဘူးအဲ့တုန်းက Champions League ပြိုင်ပွဲကခွဲထွက်ပြီးတော့ဥရောပကထိပ်တန်းကလပ်တွေကအသင်း3-4သင်းဒီဘက်က Premier League အသင်းတွေပေါင်းပြီးတော့မှ League ပြိုင်ပွဲတစ်ခုလုပ်ပြီးတော့အသင်းကြီးတွေကြီးပြိုင်ရတဲ့ပြိုင်ပွဲမျိုးလုပ်ချင်တာအဲ့တုန်းကအဲ့ season က
အခုချိန်ဒီအဆင်မပြေခဲ့သလိုဒီ season ကရောအဲ့လိုမျိုးအဆင်မပြေနိုင်တာလားဒါမှမဟုတ်ရှင်1990ကာလကနေပြောင်းလဲခဲ့တဲ့ football league ကနေ Premier League ကိုပြောင်းတဲ့ပုံစံအတိုင်းအသစ်ပြိုင်ပွဲတစ်ခုကိုသူတို့ပြန်လုပ်ဖို့အတွက်ကိုတကယ်လိုလားနေပြီလားဒါတွေကတော့ United နဲ့ Liverpool ကစတဲ့ဇလန်ကိုအရန်ကိုခရဲရိုက်နေတယ်တေချာတဲ့မဲတွေကတော့ EFA club တွေကသူတို့ကလည်း25ရာခိုင်နှုန်းရမယ်အတွက်ကြောင့်သူတို့ကလည်း AAC ဖြစ်နိုင်တယ်လို့ FA ကိုလည်းသူတို့ကတန်း100ပြန်ပေးနိုင်မယ်ဆိုတော့အားလုံးက okay တယ်ဒါအပြင်နှစ်စဉ်FA ကိုလည်း800ရာခိုင်နှုန်း sponsor ထပ်ပေးဦးမှာဗျာဆိုတော့ EFA က25 FA က800ရာခိုင်နှုန်းပေးပြီးတော့ကြာတာတွေသူတို့ run မှာဒါသူ့ system သူ့ပုံစံနဲ့တွားမှာဖြစ်တဲ့ကြောင့်တချို့ကြိုက်တဲ့ကောင်တွေလည်းကြိုက်တယ်တချို့ကလည်းအာနာအရန်ရသွားနိုင်တဲ့အတွက်မကြိုက်တဲ့လူတွေမကြိုက်ဘူးဒါပေမဲ့ပေးသက်တွေကရောဘယ်လိုမျိုးမြင်ကြလဲကျွန်တော်တို့ဒါအင်္ဂလိပ်တွေကိုကျွန်တော်မေးတဲ့အခါမှာတချို့အင်္ဂလိပ်တွေကတော့မကြိုက်ကြဘူးဗျဒါပေမဲ့အခု Premier League ကနေ create လုပ်လာတဲ့ pay per view system တွေဘာတွေကိုကြည့်ပြီးတဲ့အခါမှာသူတို့စိတ်ပြတ်နေတယ် maybe Sky နဲ့ BT Sport ကြီးစိုးနေမှုကိုအဆုံးသတ်ပြီးတော့ system ကောင်းကောင်းနဲ့ဒီပုံစံပြိုင်ပွဲတစ်ခုရုပ်တံကိုလည်းစနစ်တကျတေချာတိဆောက်ပြီးတော့ကုမ္ပဏီကြီးနှစ်ခုတွေကနေလက်ဝါးကြီးအုပ်ထားတဲ့ဆိုင်သူတို့ခွဲပြီးတော့စနစ်တကျနဲ့ကောင်းကောင်းကျင်းပနိုင်ခွင့်ရဖို့ကိုသူတို့မျှော်လင့်ထားတဲ့ပြည်သက်တွေလည်းရှိပါတယ်ဆိုတော့ပြည်သက်တွေကရောဘယ်လိုမျိုးမြင်ကြလဲ Big Project Picture ဆိုတဲ့ဒီ season မှာရောဘယ်လိုမျိုးအခြေအနေရှိကြလဲအားလုံးကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးပါဒါကတော့လက်ရှိနေထားရဖြစ်နိုင်ခြေရှိတဲ့ Project Big Picture ရဲ့အကြောင်းအရာတွေနဲ့ဖြစ်နိုင်ပွဲရှိတာတွေအရင်က Premier League ပုံစံပြောင်းလာတဲ့အကြောင်းကိုကျွန်တော်တင်ဆက်ပေးတာပါပြည်သက်တွေကရောကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ကျွန်တော်တို့ရဲ့ဒီကနေ့ season ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်နော်